Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာနှံ့နှက်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ8ရက်မနက်ခင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ပြပမောင်ဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ဒီဘုန်းကားက1ပေါင်ကုမ္ပဏီအကျိုးစီးပွားကိုကာကွယ်နေသလားတရုတ်ရဲ့ဒီအခုချိန်မှာဒီမြောက်ပိုင်း3ပေါ်ပေါ့နော်တပ်ဖက်ဖြစ်ကျင်ညာတဲ့ပုံမှာပေါ့နော်ဒီဘုန်းကားရဲ့အမြင်ဘယ်လိုရှိလဲပေါ့နော်ဒါအပြင်ဘုန်းကားရဲ့တက်တရားဒီတရုတ်ရဲ့တရုတ်နဲ့ဘယ်လိုမျိုးအဆက်အသွယ်ရှိလဲလို့မေးထားတယ်မေးခွန်းကိုသူဖြေထားတာလေးတခြားနားထောင်ကြည့်အောင်နော်ကျွန်တော်တို့အနေနဲ့တော့တရုတ်နဲ့တိုက်ရိုက်ဆက်ဆံရေးဆိုတာဒါအခုချိန်ထိမရှိပါဘူးအခုနောက်1ပေါင်ကုမ္ပဏီကနေပြီးတော့ဒီဝကြေးယူထားတယ်ဆိုတဲ့ဇကားတွေကလည်းတကယ့်ကိုအရက်ဆန်လုံးနဲ့ကလေးကလားဆန်လုံးနဲ့တော့ဆိုမှုတွေပါဒါတွေကဘယ်ကလာတယ်ဘယ်ဖွဲ့စည်းဘယ်စုဖွဲ့ဆိုတာလဲကျွန်တော်တို့အားလုံးကောင်းကောင်းသိနေတာပဲဒီပုံမှာလူမှုအနေနဲ့စဉ်းစားချင်းစိမ်နိုင်စွမ်းနဲ့ဒါကိုသုံးသပ်စီခြင်းတယ်ကျွန်တော်တို့ကလည်းဒီလိုမျိုးလူမှုကိုသစ္စာဖောက်တဲ့အလုပ်လုပ်မှာမဟုတ်ဘူးတဲ့တယ်လေးပြောတာကျွန်တော်တို့ကဘယ်နိုင်ငံရဲ့အကူအညီကိုမဆိုမျောလင့်တယ်ဥမာတရုတ်ရဲ့အကူအညီလည်းမျောလင့်တယ်အမေရိကန်ရဲ့အကူအညီလည်းမျောလင့်တယ်ဒါပေမဲ့ချင်းချင်းလေးပြောရရင်ပေါ့ကူညီကြလာခြင်းသူတွေတောင်မှဟိုဆယ်အင်ဂျာကနေလာကူညီတာထက်ဆိုင်အင်ဂျင်ကတ်နေတဲ့လူကူညီတာကဟိုကောင်းတာပေါ့အဲ့တော့ဒေါ်လာရေးမှာတရုတ်ရဲ့ကူညီမှုကိုတော့ကျွန်တော်တို့မျောလင့်တာမှန်တယ်ဒါပေမဲ့အခုနာကပြောတဲ့1ပေါင်ကသိန်းတောင်းယူတယ်ဆိုတော့မောင်ကိုဆန်တဲ့ကိစ္စမျိုးတော့ကျွန်တော်တို့ကကျွန်တော်တို့ရဲဘော်တွေကလည်းလုံမှာမဟုတ်လုံရင်လည်းခွင့်မပြုကျွန်တော်တို့တက်အနေနဲ့လည်းမလုံကျွန်တော်ခေါင်းဆောင်တယောက်အနေနဲ့လည်းကျွန်တော်အဲ့လာကိုတော့လုံးဝမလုံတော့ကျင်တာကလူမှုတွေလည်းချင်းချင်းယုံကြပါဟုတ်ပြီအခုတော့ရှိတယ်1ပေါင်ကို PDF တက်ရင်းတွေကလာပြစ်တယ်လာပြစ်တဲ့အချိန်မှာဘုံငကားတို့တက်က1ပေါင်ကိုစောင့်ပေးနေတယ်ကင်းသေးတွေနဲ့အဲ့ဒီလိုပြစ်ကြခတ်ချတယ်ဆိုတာမျိုးလဲရှိလို့လားဘုံမို့1ပေါင်ပေးမှာ DNA ရဲ့တပ်သားတွေကင်းသေးနဲ့ရှိနေသလားဟုတ်ဒါတွေကိုတွေးနေခြင်းနဲ့လူတယောက်ကဗျံပရာဆန်တဲ့ဇကားကိုပြောလိုက်တာနဲ့အဲ့ဒီကိုကိုတိုင်းကလည်းဗျံပရာယုံကြည်မှုမျိုးတွေကျွန်တော်တို့ပြည်သူတွေကိုမဖြစ်စေခြင်းဘူးအတွေးခေါ်တွေအသိအမြင်တွေအထိုက်လျောက်အားကောင်းစေခြင်းတော့စိတ်ချကျွန်တော်အဲ့ဒီလိုမျိုးမောင်ကိုဆန်တဲ့အလုပ်လုပ်မှာမဟုတ်ဘူးဒါပေမဲ့တကူတော့ရှိတယ်ကိုမွန်လင်းလင်းပြောတာအမေရိကန်ပဲဖြစ်စေတရုတ်ပဲဖြစ်စေကျွန်တော်တို့ဘယ်နိုင်ငံကပဲကူကူဒေါ်လာရေးကိုတဲ့တယ်လေးကူမယ်ကျွန်တော်တို့တကားဖွင့်တယ်အကျိုးဆိုးတယ်မျော်လဲမျော်လင့်ပြီးရင်အဲ့ဒီဂျေဇူတရားအတွက်ကျွန်တော်တို့ဒေါ်လာရေးအောင်မြင်ပြီးတဲ့နောက်မှာပေါင်းမွန်တဲ့ပြန်လာအကျိုးစီးပွားအတွက်ကျွန်တော်တို့ဒါခီးသွားခြင်းဒါပေမဲ့အဲ့လားပြည်သူတို့ဖြစ်စေခြင်းအဲ့ဒီကိစ္စမှာအကြမ်းဖက်ဂျင်ညာရယ်ဆိုတဲ့စကားကျွန်တော်တို့ပြည်သူတွေကိုမေးကြည့်သူတို့အဲ့လိုဂျင်ညာတာကိုထောက်ခံလားဆိုရင်နိုင်ငံရဲ့၃ပုံ၄ပုံကမထောက်ခံအခုချိန်မှာဒီအာနာရှင်စနစ်တွေကိုပြိုချဖို့စီရေးအရာသွားနေတဲ့အချိန်မှာစီရေးအရာအောင်မြင်မှုရနေတဲ့စူးစမ်းပေးနေကြတဲ့ဒီညီနောင်သုံးပေါ်ပေါ့ GNL ရဲ့ပါဝင်ဒါတွေကိုလူလူကလေးစားယုံကြည်နေကြတဲ့အားကိုးနေကြတဲ့အချိန်ပဲစီရေးအရာအောင်မြင်မှုတွေကတော့လူလူလက်ကုတ်တန်ရနေတဲ့အဖွဲ့အစည်းတွေဖြစ်တယ်လူလူကိုသွားမယ်ဒီနိုင်ငံရဲ့သုံးပုံပုံကဒါ GNL ရဲ့ပါဝင်ညီနောင်သုံးပေါ်ကိုလက်ခံထားကြပြီလားအဲ့တော့လူလူကလက်မခံတဲ့အဖွဲ့အစည်းကလူလူလက်ခံထားတဲ့အဖွဲ့အစည်းတွေကိုလူလူအားပေးနေတဲ့အဖွဲ့အစည်းတွေကိုစီအရာအောင်မြင်မှုတွေကတော့လူလူလက်ကုတ်တန်ရနေတဲ့အဖွဲ့အစည်းတွေဖြစ်တယ်။လေအပါဝင်ညီနောင်သုံးပုံကိုလက်ခံထားကြပြီလား။အဲ့တော့လူလူကလက်မခံတဲ့အဖွဲ့အစည်းကလူလူလက်ခံထားတဲ့အဖွဲ့အစည်းတွေကိုလူလူအားပေးနေတဲ့အဖွဲ့အစည်းတွေကိုအဲ့ဒီလိုကြေညာချက်ထုတ်တော့လေတရားဝင်မလားဆိုတော့တရားမဝင်ပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်နိုင်ငံမှာဘယ်သူတွေအကြမ်းဖက်တယ်ဆိုတာကျွန်တော်တို့မေးစရာတောင်မလိုအောင်သိနေပြီးသားပဲ။နော်။အဲ့တော့ဒီအကြမ်းဖက်ဆိုတဲ့ကြေညာတဲ့အပေါ်မှာတော့ကျွန်တော်တို့ဘက်ကတော့ဒါလုံးဝလက်ခံကြအကြောင်းလည်းမရှိဘူး။ဒါတရားလည်းမဝင်ဘူး။ကြေညာတဲ့အဖွဲ့အစည်းကတောင်မှလူသူကတရားဝင်တည်မှပြုထားတာမရှိတဲ့အချိန်မှာကြေညာချက်ကလည်းတရားဝင်မဖြစ်ပါဘူး။ဒီချိန်မှာတဲ့တဲ့ပြောရရင်တော့ကျွန်တော်တို့နိုင်ငံမှာအစိုးရမရှိသေးဘူး။ဒီလိုမျိုးကြေညာခွင့်ရှိတဲ့အစိုးရဒါတော့ဘုရင်ကားအင်တာဗျူးလိုပဲဖြစ်ပါတယ်နော်အဲ့တော့ဝမ်ပေါကုမ္ပဏီတုန်းကလည်းသူတို့ဆက်ဆက်ပြီးတော့ဒီလိုမျိုးလှုပ်ခဲတာတွေဘာမှမရှိဘူးပေါ့နော်ဒါသတင်းမှားပဲဖြစ်ပါတယ်ဆိုရှင်းပြထားဖြစ်ပါတယ်နော်အဲ့တော့ဘာပြောပြောအခုချိန်မှာတော့စစ်ကောင်စီတနိုင်ငံလုံးကိုပတ်ပြီးတော့တင်းကြုံပြီးတော့ထားနေတဲ့ပုံမှာအခုချိန်မှာပေါ့နော်တော်လိုင်းအဖွဲ့လေတစ်ဖွဲ့နဲ့တစ်ဖွဲ့ကဘာပြောညှိညွတ်ကြဖို့လိုပါတယ်နော်တရားတရားအပြစ်ပြောတာမျိုးတွေမရှိတော့ဘဲနဲ့ပေါ့နော်လှုပ်ဆောင်တဲ့အခါမှာတွဲလို့မရရင်တော့မှသူ့နေရာသူကိုယ့်နေရာကိုတိုက်တာမျိုးပေါ့နော်လှုပ်ဆောင်နိုင်ဖို့အရင်ရည်ကြည့်ပါရနော်ဒီတောင်ပိုင်းကရင်ပြည်နယ်ဘက်ပေါ့နော်တောင်ပိုင်းတိုင်းကဘယ်လိုမျိုးအခြေအနေတွေရှိနေလဲပေါ့နော်ကရင်နေရာရောဒီခုနောက်ဆုံးလိုင်းနဲ့ပတ်သက်ပြီးတော့နော်ဘယ်လိုမျိုးတိုက်ပွဲထဲမှာပါဝင်နိုင်မလဲဆိုတာကိုသုံးသပ်ထားတဲ့ဗီဒီယိုလေးတစ်ချက်တော့ကြည့်အောင်နော်ဒီကိစ္စတွေမှာ
ဒါမှမဟုတ်စစ်ကောင်စီနဲ့ဆက်ဆံတဲ့နေရာတွေမှာကျွန်တော်တို့ပြတ်ပြတ်သားသားရှိဖို့တော့ကျွန်တော်တို့လိုတယ်။အဲ့လောက်ဟိုမပြစ်ကြမခတ်ကြယုံနဲ့ကျွန်တော်တို့နိုင်ငံရေးပန်းနိုင်ကိုရောက်ဖို့တော့ကျွန်တော်တို့အမျိုးသားရေးကိုလှုပ်တယ်လို့တော်လန်ရင်းကိုလှုပ်နေတယ်လို့ကျွန်တော်တို့ပြောလို့ရဘူးကဒါမဖြစ်နိုင်ဘူးပေါ့ဗျာနော်ဒါဟိုဓမ္မအတ္တမမတရားတာနဲ့တရားတဲ့ဘက်ကနေကျွန်တော်တို့ရက်တည်တဲ့အခါမျိုးမှာကျွန်တော်တို့တိုင်းပြည်ကိုပြုပြင်ပြောင်းလဲဖို့လိုတယ်လို့ဆုံးဖြတ်ထားတာနဲ့တိုင်းပြည်မပြုပြင်မပြောင်းလဲပဲလေပုံနေမြဲကြားနေမြဲပေါ့ဗျာဒီတိုင်းလေးနေလိုက်ပြီးတော့မှအခြေအနေပေါ်မှာကျွန်တော်တို့หนีသွားမယ်ဆိုတဲ့ဟာမျိုးတွေကကျွန်တော်ထင်တယ်ဟိုတော်လန်ရေးရဲ့သဘောတဘာဝတော်လန်ရေးရဲ့အတွေးခွန်တွေတော့ကျွန်တော်ထင်တယ်ဆန့်ကျင်နေတာပေါ့အဲ့လိုကိစ္စမျိုးတွေဆိုတော့ဟိုလုံလောက်သလားဆိုတော့ဒါမလုံလောက်ဘူးပေါ့မူအရရောနိုင်ငံရေးအရတော့ဒါကျွန်တော်တို့တော်လန်ရေးလုပ်တယ်ဆိုရင်တော့ပြတ်သားဖို့လိုအပ်တယ်ဆိုတော့မှတ်ပါတယ်ဟိုတေချာတာတစ်ခုကတော့ offensive ပေါ့နော်ကျွန်တော်တို့ဒီစစ်စင်ရေးကိုဆင်နွှဲဖို့အတွက်ကတော့ဒါစစ်ကောင်စီအနေနဲ့ကတော့အခြေအနေလုံးဝမပေးသေးဘူးသို့တော့ကျွန်တော်တို့အဖွဲ့အစည်းတွေအကွဲကွဲအပြားပြားရှိနေတဲ့အပေါ်ဖြစ်နေတဲ့အပေါ်မှာတော့ဒါဥပမာဗျာကျွန်တော်တို့ဒီဖန်အန်လို corporate လို့တကယ့်အဓိကမြို့တွေပေါ့နော်အဓိကမြို့တွေကစစ်ကောင်စီရဲ့ထိန်းချုပ်မှုလက်အောက်မှာပဲရှိနေသေးတယ်ဆိုတာကိုတော့ဒါကျွန်တော်တို့ဟိုပြောလို့ရတယ်အဲသို့တော့ဥမာတမန်၅ဒေတာမှာကရင် KNL ရဲ့တမန်၅ဒေတာမှာရှိတဲ့ဖာပွန်လိုမြို့မျိုးတို့နော်ကျွန်တော်တို့ဒီဘက်သင်္ကန်းကြီးနောင်ဒီဘက်ပေါ့နော်ဒီဘက်ဒီတမန်၆ဘက်မှာဆိုရင်တချို့မြို့ငယ်တွေဆိုလို့ရှိရင်တော့ဒါကျွန်တော်တို့ထိမ့်ထိမ့်သားနာနေသဘောတွေရှိတာပေါ့ဆိုတော့စစ်ကောင်စီကတော့သူကနိုင်ငံအနှံ့အပြားမှာစစ်ရေးအခြေအနေတွေနဲ့ဂျင်းနေချက်တဲ့ရင်ဆိုင်နေရတဲ့အခါမှာတော့ထိုးစစ်ဆင်နွှဲဖို့မဖြစ်နိုင်တော့ပေမဲ့တကယ်အထင်ကြီးရမြို့တွေကိုတော့သူထိမ့်ချုပ်ထားနေနိုင်သေးတဲ့သဘောပေါ့နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဗောနော်အားလုံးလည်းသိတဲ့အတိုင်းပဲဗောနော်ပြည်ပမှာနေတဲ့အလုပ်လုပ်သမားတွေရဲ့လောက်ခလာစာတွေကို25ရာခိုင်နှုန်းမြန်မာပြည်ကိုပြန်ပို့ဖို့ပြန်ပို့ဖို့စစ်ကောင်စီကမတရားပြောနေပြီပေါ့နော်အဲ့ဒီအကြောင်းကိုဒီမှာ MRT ပေါ်မှာတော့မှလိုက်ပြီးတော့လွှင့်တာတွေ့ရမှာနော်သူတို့ဘယ်လိုပြောတာတစ်ချက်ကြည့်အောင်နော်ဟုတ်ပြီဟာပြပနိုင်ငံမှာမိမိရရှိမဲ့လောက်ခလာစာရဲ့အနည်းဆုံး25ရာခိုင်နှုန်းကိုမိမိရဲ့မိသားစုတော်တော်လေးကိုလူပွားဝလာပါတယ်ဝင်ဘန်စနစ်ဖြစ်ဖြစ်စေမြန်မာနိုင်ငံတော်ဗဟိုဘဏ်မှအခွင့်ပြုထုတ်ပေးထားတဲ့ Remittance Business License RBA ရရှိသူများဖြစ်ဖြစ်စေဘန်စနစ်ဖြစ်ချိတ်ဆက်ထားတဲ့နိုင်ငံတကာငွေလဲဝန်ဆောင်မှုလုပ်ငန်းများဖြစ်ဖြစ်စေတစ်လကိုတစ်ကြိမ်လောက်ခလာစာရဲ့25ရာခိုင်နှုန်းတမမဟုတ်အများဆုံး3လတစ်ကြိမ်3လစာစုစုပေါင်းရဲ့အနည်းဆုံး25ရာခိုင်နှုန်းကိုမိမိရဲ့မိသားစုဝင်များထံသို့တို့မဟုတ်မိမိနိုင်ငံမှာရှိတဲ့မိမိရဲ့ဘဏ်စင်ရင်းတို့လွှဲပြောင်းပေးပို့ရမှာဖြစ်ကြောင်းအဆိုပါတရားဝင်လွှဲပြောင်းပေးပို့ခဲ့တဲ့အထောက်အထားစာရွက်စာတမ်းများကိုတေချာစွာသိမ်းဆည်းထားရမှာဖြစ်ကြောင်းပြည်ပအလုပ်ကိုင်အကျိုးဆောင်လိုင်စင်ရအေဂျင်စီများမှတဆင့်ပြည်ပနိုင်ငံများသို့တွားရောက်လုပ်ကိုင်နေတဲ့အလုပ်သမားတွေဟာအထက်ပါနီးလမ်းများအတိုင်းတရားဝင်ငွေလွှဲပို့ထားတဲ့အထောက်အထားတွေကိုမိမိအားတာဝန်ယူဆင်လွတ်ခဲ့တဲ့အေဂျင်စီထံသို့မပြတ်မကွက်မိတူပေးပို့ရမှာဖြစ်ကြောင်းပြည်ပအလုပ်ကိုင်အကျိုးဆောင်လိုင်စင်ရအေဂျင်စီများဟာမိမိဆင်လွတ်ခဲ့တဲ့အလုပ်သမားများအားတရားဝင်ငွေလွှဲပြောင်းပေးပို့ရမှာရဲကူမှန်ကန်မြန်ဆန်စေရေးလိုအပ်တာများကူညီဆောင်ရွက်ပေးရမှာဖြစ်တဲ့အပြင်အလုပ်သမားများမှလက်ဆင့်လွှဲပို့တဲ့အထောက်အထားတွေကိုအလုပ်သမားဝန်ကြီးဌာနသို့လက်ချုပ်အဖြစ်အထောက်အထားများပူးတွဲလျက်မပြတ်မကွက်တင်ပြရမှာဖြစ်ပါကြောင်းပြည်ပရောက်မြန်မာရွှေ့ပြောင်းအလုပ်သမားတွေအနေနဲ့အထက်ပါနီးလမ်းများအတိုင်းမိမိရဲ့မိသားစုဝင်များထံသို့မိသားစုလွှဲပို့ငွေလွှဲပြောင်းပေးပို့ဖို့ပြက်ကွက်တာကိုစစ်စစ်တွေ့ရှိရပါကပြည်ပတို့အလုပ်ဖြစ်ထွက်ခွာမှုကိုကာလအကန့်အသတ်နဲ့ပိတ်ပင်ခြင်းပြည်ပအလုပ်ကအလုပ်သမားတပ်သေးခံကတ် OWIC ထုတ်ပေးမှုမပြုခြင်းနိုင်ငံကူးလက်မှတ်တက်တန်းတွန်းမြင့်ခွင့်မပြုခြင်းစတာတွေအပြင်လိုအပ်သလိုစစ်စစ်အရေးယူဆောင်ရွက်ခြင်းခံရမှာဖြစ်ကြောင်းပြည်ပရောက်မြန်မာရွှေ့ပြောင်းအလုပ်သမားတွေအနေနဲ့မိမိရဲ့မိသားစုဝင်များထံသို့ငွေလွှဲပို့ရမှာမိသားစုလွှဲပို့ငွေများကိုတရားမဝင်ဟွန်ဒီလုပ်ငန်းလုပ်ကိုင်သူများမှတဆင့်ငွေလွှဲပြောင်းပေးပို့ခြင်းမပြုကြရရန်နဲ့တရားဝင်လမ်းကြောင်းများမှသာလွှဲပြောင်းပေးပို့ကြရမှာဖြစ်ကြောင်းအလို့သမားဝန်ကြီးဌာနမှထုတ်ပြန်ထားပါတယ်ရှင်။ကဲနော်ဒါကတော့စစ်ကောင်စီရဲ့သူရဲ့အိမ်မက်ပေါ့နော်သူလူဒီပြောမှရှိတဲ့လူတွေရဲ့ဒီလောက်ကလာစားတယ်သူယူချင်တာကြာနေပြီပေါ့နော်အခုကတော့သူတို့တရားဝင်ကြေညာပြီးမှစပြီးလှုပ်ဆောင်နေဖြစ်ပါတယ်နော်အဲ့တော့မပုတ်ဘူးဆိုရင်လည်းဒီမှာဘာလုပ်မယ်ညာလုပ်မယ်သူတို့ပြောထားပါဘောနော်အဲ့တော့ပြည်သူတွေဒီပြည်ပေါ်မှာရှိတဲ့လုပ်သမားတွေစီကသူတို့ဒုက္ခလာစားတယ်25ရာခိုင်နှုန်းငွေလွှဲတဲ့ဟာပေါ့နော်သူတို့ဓားတိုက်နေတာဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့မနေ့ကတော်တော်လေးကိုခရက်ထသွားတဲ့ပေါ့နော်သူ့နာမည်အရင်ကနေတောင်မှတော်တော်လေးနာမည်ညီပြောင်းသွားတွေ့ရပါဘောနော်အဲ့တော့ဒီအုတ်ကမင်းမောင်လားစီပလင်းမင်းမောင်ဆိုလား
တော့စာမေးမှဆိုလားမသိဘူးเนาะအဲသူ့ရဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်အရင်ကြည့်အောင်เนาะပြီးပြီဆိုရင်သူ့ကိုပြန်ပြီးတော့ပြန်ပြောထားတဲ့ဗီဒီယိုဖိုင်ကျွန်တော်ပြန်ကြည့်အောင်ဖြစ်ပါတယ်เนาะအဲ့တော့မနေ့ကသူဘာဖြစ်လို့ဘာတွေပြောလိုက်လို့ပွဲရတော်တော်စီသွားတယ်တစ်ချက်ကြည့်ကြအောင်ဖုန်းအားသွင်းလို့ရအနေအထားရှိနေပြီမဲ့အဲ့လိုဒေတာမရှိတဲ့လူတွေအများကြီးပါခင်ဗျာအရန်တစ်ခါရောက်နေလူအများကြီးဘာကြောင့်လဲဆိုတော့စစ်ကြီးကြောင့်ကျွန်တော်ဒီဘာကြောင့် PDF ဖို့မလို့လဲကျွန်တော်လူတွေသိရမလို့လားဆိုလို့စစ်ကိုလည်းကျွန်တော်စန့်ကျင်ပါတယ်เนาะအဲ့ဒါကြောင့်ကျွန်တော်လုံးဝမလို့ပါဘူးတော့လည်းလူမှာမဟုတ်ပါဘူးဘာလို့ကျွန်တော်ဒီตัวตัวบลูแล้วตัวตัวบะแซปอกเป่งนี่ล่ะบ่เนาะคู่เฉยมาโหเนี่ยปิปิสุโซยาบักก็นี่ไม่ผิดฉินหรอกล่ะเบบักก็นี่โหอ่ะโซยาโหเวทับขันน่ะล่ะไอ้หลอปုံใสล่ะပြောจริงပြောนี่แหละคู่เฉยมาอลนๆပြောๆเหมือนเนาะอสงซอตัวชื่ออ่ะ YouTube มาตินหน้าวีดีโอมาได้ပြောทาพี่ๆปิตูริก็อะคู่ไตเต็นเลยไตชุบลูกนอกแต่ลูกเปเนี่ยเอาเต็มแล้วสอไม่ตีลูกเสียเอาไว้ตีได้มั้ยลูกอามาขันล่ะအရက်ပြပဲတိမလားအမခံတေတာတော့တယောက်ပဲတိတိအဲ့ဒါဒီလူပဲသူကသာပြောတာပေါ့နော်အဲ့ဒီကစစ်ကောင်စီလေးနဲ့ဘုံချင်းမှတိသွားတဲ့လူတွေသူလည်းတိမှာပဲနော်ဒါတွေထည့်မပြောသွားဘူးနော်စစ်တပ်ဘက်ကပဲတိတိ PDF ဘက်ကပဲတိတိပြည်သူဘက်ကပဲတိအကောလုံးဒီလူတွေအဲ့ကိုစရေးလိုက်အတွက်ကြဲရင်သူတွေခံစားချက်ကိုလည်းကိုနားလဲအဲ့ဒါကြောင့်မို့လို့ကျွန်တော်ဒီဟာကိုပြောတာပါကျွန်တော်ငိမ့်ငိမ့်ရင်းကိုလိုလားအတွက်ကျွန်တော်ဒါကိုပြောတာပါအဲ့အတွက်တတိရှိရှိပဲကျွန်တော်ပြောပါတယ်เนาะကျွန်တော်အခုချိန်မှာရက်တရာဒီတစ်ခွက်ရောက်တဲ့ပြည်သူတွေအားလုံးဘက်ကနေမြန်မာနိုင်ငံကြီးစစ်ပွဲကြီးငြိမ်းချမ်းစေခြင်းတဲ့အတွက်ကျွန်တော်ဒီဟာကိုကျွန်တော်ရဲ့ဆန္ဒလေးကိုပြောပြတာကိုပြောပြလို့ဘယ်လောက်ထိရောက်သွားလဲဒါကြီးကအိမ်မက်ကြီးလိုပဲလေဒီဗီဒီယိုကလည်းလူတသားလောက်နဲ့ပြီးသွားမှာလေပြီးရင်ပြီးသွားမှာဟုတ်တယ်မလားတော့ပြီးသွားမယ်ဆိုပြီးတော့ပြောထားခဲ့တာပေါ့နော်ဒါပေမဲ့ဒီကိစ္စကမပြီးဘဲနဲ့ပေါ့နော်ဒီ PDF တွေမလူတဲ့ကိစ္စတွေတော်လိုင်းကြီးကိုထိုးခွဲတဲ့ကိစ္စတွေတွေဦးတော်လိုင်းကြီးကိုအထင်သေးတဲ့ပုံစံတွေနဲ့ပြောရတဲ့အတွက်ပြည်သူလူထုကအခုချိန်မှာသူ့တန်ခတ်နေပြီဆိုတော့သူတိတိတိပါပြီနော်အဲ့တော့ तू ကပန်ဆွေလိုပါ तू ဆွဲထည့်ထားပါနော်ပန်ဆွေလိုကလည်းတော်တော်လေးကိုစော်ထားတွေ့ပါရဲ့နော်အဲ့တော့ဒီကိစ္စကတော့ तू ကဒီတော်လိုင်းကြီးကိုတွေးလို့လာဆန်းတာပါနော်မလုံနိုင်ဘူးလုံဖို့အစီအစဉ်လည်းမရှိဘူးဆိုရင်ကျွန်တော်ကစက်ညင်နေတဲ့မှာစိတ်ဆုံးအောင်ပါမှာတကယ်ဟုတ်ကဲ့နော်ပေါက်ကဲ့နော် तू ဘာအကြောင်း तू သိရတဲ့နော် तू ဘာတလုံးမှမပြောရဘူးတလုံးမှမပြောရင်တော်လိုင်းကြီးကိုပဲ तू လိုက်ပြီးထိုးခွင်းနေတာပါနော်ကျွန်တော်ကကြတော့အခုကြတော့ဘလို့လဲဆိုတော့တကယ်တကယ်အချိန်နေကြတဲ့အခါမှာကျွန်တော်အမြင်ကဘာပြောင်းလဲသွားလဲဆိုတော့အခုကျွန်တော်ပြောသလိုပဲကို့အနေနဲ့ဒီမှာဗီယာလေးတောက်ရင်ဘယ်လောက်မှစကားပြောမော်လို့ဗီယာလေးတောက်ရင်ဗီယာလေးတောက်ရင်လည်းအမတော်လိုင်းကိုလာပြီးမှတွေးလို့လာစမ်းတာပေါ့နော်တွေးလို့လာစမ်းလို့ရမလားပေါ့နော်အဲ့တော့ line မှာလည်းတော်တော်များများသူ့ကိုပြန်ပြောနေကြပါတယ်နော်အဲ့တော့သူ့ fan တွေတော်တော်များများလည်းသူ့ကိုပြန်ပြီးတော့စော်နေကြတွေ့တယ်ပေါ့နော်အဲ့တော့သူ့ကလည်းသူမလူတာတွေဘာတွေခေါင်းထဲမှာမရှိပါဘူးနော်တော်ပြည်သူတွေကဒါပေမဲ့ဒါမျိုးကြီး public ကြီးမှာတက်ပြောတဲ့ခါကျတော့သူ့ကနေသူပေါ့နော်သူအပေါက်သူပိတ်တာပေါ့နော်တကယ်တော့သူ့တက်လန့်သူပိတ်တာပါပဲနော်အဲ့တော့သူ့ကိုလည်းအခုဆိုမှဆိုသူ့လိုပဲပေါ့နော် LGBT တယောက်ဖြစ်တဲ့ဒီအလင်းသခင်ကလည်းပေါ့နော်သူ့လိုပြန်ပြောထားလဲဆိုတာကြည့်ရအောင်ပေါ့နော်တခြားလူပြန်ပြောတယ်ဆိုရင်တော့ဒါ LGBT နေနေပိုင်းညာဖြစ်မှာဆိုလို့ပေါ့နော်ဒါမှသူ့ရဲ့ဘဝတူပေါ့နော် LGBT တယောက်ဖြစ်တဲ့ဒီခု PD ထဲဝင်သွားတဲ့အလင်းသခင်ကသူ့ကိုလိုပြန်ပြောထားတဲ့တစ်ချက်ကြည့်ကြအောင်နော်လဲကင်ဘူးလို့အခုကင်လဲကင်နေသေးပဲနော်ငါစဉ်းစားလို့မရတာတခုပြောမယ်ပေါ့နော်အခုသေနေတာကလေဘယ်မအေလိုးကပြည်သူကိုတတ်နေရလဲပြောစမ်းဘယ်မအေလိုးကပြည်သူကမင်းပထွေးတွေကတတ်နေမှာမဟုတ်ဘူးလားကဲရှင်းမင်းမအေကိုလေတပလဲလိုးတဲ့မင်းပထွေးတွေကတတ်နေတော့ရိုင်းနေပြန်နော်ဒါဒီတယောက်စကားပြောနေတော့ရိုင်းနေပေါ့နော်ဒါမှလည်းသူခံစားချက်တွေပါလို့ဖြစ်မှာပေါ့နော်တစ်ချက်နားထောင်ကြည့်လာနော်ဟိုဘဲနဲ့ကွာပြည်ပလူတွေကထောက်ပံ့ရရှိတယ်ဗျပြည်ပလူတွေကမင်းကိုမထောက်ပံ့လို့လားဟမ်ပြည်ပလူတွေကမင်းကိုမလူလို့လားမင်းတို့မလူလို့မင်းစောက်တန်ထွက်တာလားမြန်မာနိုင်ငံမှာလူတွေအများကြီးသေနေတော့လူတွေအများကြီးဒုက္ခရောက်နေတော့အခုချိန်နေလဲဒုက္ခရောက်နေသေးပဲเนาะအရင်တော့ဒုက္ခရောက်တာမင်းပဲသင်းမောပေါ်မှာဂေးပေါင်း36,000နဲ့စက္ကန့်နဲ့မချာလီးစားပြီးတော့ဖင်ခံနေပြီးတော့ဟမ်လေရည်စိတ်တက်တာလားခေါင်းထဲမှာဟမ်လေရည်စိတ်တက်ပြီးတော့စောက်ခွက်ကဒီရုပ်ပေါက်နေပြီဟိုနေရာလဲမဟုတ်ဒီနေရာလဲမဟုတ်ဟိုလဲမရောက်ဒီလဲမရောက်နဲ့အချောက်ချင်းတူရလားမပြောနဲ့တော့မင်းကငါမင်းကိုပြောတယ်ဆိုမင်းကငါ့ကိုပြောမှာပဲဒါကလည်းငါမင်းပြောတဲ့အတိုင်းပဲထောင်လဲကြဘူးတဲ့လက်နဲ့လဲကင်လဲကင်ဘူးလို့ကင်လဲကင်နေသေးပဲပြည်သူကိုတက်နေရတော့မင်းကစောက်တံမထွက်ရဘူးပြည်သူအောက်မှာလဲဘာလဲဘာစစ်ပွဲတွေရတော့လီးစစ်ပွဲတွေရမင်းတို့ပထွေးတွေကတက်နေရမဟုတ်ဘူးလားလီးကိုစစ်ပွဲတွေရဘယ်နာစစ်ပွဲရလဲဟမ်အခုလေရင်နဲ့ဘုံလေးချဲနေလေသွားလေစစ်ပွဲရဆိုရဲစိုက်ဖို့ဒီကင်လေကင်ပြီးတော့မင်းတို့အပားရှိသွားအဘေးဘုံပချဲပါနဲ့စစ်ပွဲရက်ပေးပါတော့ပြောလေတော့တောက်ဆိုလေလီးစကားတွေသိပြောကြเนาะဥက္ကာမင်းမှာလီးစကားတွေပြောတာလူကအိုကန်အိုနေပြီတေကန်နေပြီเนาะသူအသက်ရွယ်နဲ့မဆက်ဘူးเนาะအသက်ရွယ်နဲ့မလိုက်ဘူးเนาะလီးကိုမဆက်မပြဲခံတာ
เนาะอ่ะ6ชิ้นดูเลยไม่เยอะเนาะลีจี้ยังก็တော့ไม่คันอูเนาะงาแล้ว6เว้ยเนาะ6ชิ้นดูแล้วก็တော့ลีจี้ยังไม่คันอูนี่โหลမျိုးเนาะสောက်ตက်ยวนเนี่ยไม่ไล่ฮู้เนาะพิมพ์เปี้ยมาเนาะซีก้ามาบระคาโอเคเนาะลีทะคินจะสกายเปียเนเนๆย้ายเนี่ยอะไรป่ะเนาะเออบาไปပြောအခုအချိန်မှာတော့သူလည်းရမလားဆိုပြီးမှဒီကုတ်ကမင်းမှာပြောတာဖြစ်မှာပေါ့နော်ဒါပေမဲ့တော်လိုင်းဟိမှာအခုကလုံးဝဆက်ဆက်တိမခံဘူးနော်တော်လိုင်းတစ်ဖွဲ့တွေကဒါကြောင့်တော်တော်လေးလဲဒီသူပြောတဲ့အချိန်ကလင်းဘုံကျဲပြီးသွားတဲ့အချိန်ဖြစ်နေတယ်ပေါ့နော်အဲ့ဒီအချိန်မှာလုံးဝတစ်စက်မှမထွက်ပြန်တဲ့ဒီလူမျိုးတော်လိုင်းတစ်ဖွဲ့ကိုပြောတာတော့လုံးဝအဆင်မပြေဘူးနော်သူ့လိုမျိုးပေါ့နော်တိတ်မအောင်မြင်တိတ်တော့လူမသိပါဘူးနော်သူကတော့ဟုတ်ပေါ့ကုတ်ကမင်းမှာဒီခုနောက်ပိုင်းမှသာဟို online ပေါ်မှာကြရထလို့လူတွေတချို့သတိထားမြင်သတိထားမြင်ပါဘူးနော်သူတိတ်မသိကြပါဘူးနော်သူ့ကိုမပြောနဲ့ပါဘူးနော်ကျွန်တော်တို့ဒီကျွန်တော်တို့ရဲ့လေးစားရတဲ့ဒီ rocker လေးဖြူတော်မှာเนาะသူ့စကလုံးတစ်လုံးကြောင့်တော်လိုင်းကြီးကိုထိခိုက်စေတဲ့တစ်လုံးတစ်စကလုံးတစ်လုံးကြောင့်ဘလောက်ထိပြဿနာတက်သွားလဲဆိုတာအလုံးနဲ့သိလာမယ်เนาะသူ့လောက်ကတော့ပြီသူကအကောင်းထဲမှာရှိမှာမဟုတ်ဘူးเนาะမှာလဲဗောနော်ဒီဘောမဒီဖက်မှာလဲဘလို့တွေပောက်ကွက်နေလဲဆိုတာတစ်ချက်လောက်သွားကြည့်အောင်ဖြစ်ပါလေဗျဒါကတော့ဦးဇင်းတော့ပြီးလို့စေရဲ့ဂရုဗောနော်ဂရုတွေရဲ့အာလုံးစာကိုတိတ်မြင်အောင်ထင်တယ်ဗျအောင်မြင်ရအောင်เนาะကလူတွေရဲ့အားလုံးရဲ့စာကိုဦးစင်းကဖတ်ပြမှာဖြစ်ပါတယ်ဗျာနော်ဒါဒီလက်ထိတ်ခတ်တဲ့ဟာတော့ပြည်သူစစ်ဖြစ်ပါတယ်ဗျာနော်လက်ထိတ်ခတ်ခံလိုက်ရတာပေါ့နော်ခတ်ခံလိုက်ရတာအဲ့မှာဦးစင်းကဒီစကားတွေအများကြီးပြောချင်ပါဦးဗျာနော်ဦးစင်းပြောတဲ့စကားမှာဒီလက်ရှိအနေထားတိုင်းပြည်ကိုတာဝန်ထမ်းဆောင်နေတဲ့ရဲတွေလည်းခြေတန်းမှာအများကြီးပါနော်ရဲတွေအားလုံးကိုမစိုးတော့မြို့ချစ်စိတ်ရှိတဲ့ရဲတွေနားလည်မှုရှိတဲ့ရဲတွေမန္တလေးမှာ80ရာခိုင်နှုန်းတော့ပြောလို့ရပါလေဗျရှိပါရဲ့เนาะ20ရာခိုင်နှုန်းကတော့ဖေရီတွေလို့ဦးစင်းတော့တုံးတက်ချင်ပါရဲ့ဗျเนาะဖေရီတွေဒီလက်ရှိမန္တလေးမြို့ပြည်သူစစ်တွေကိုဒါပြိုဝဲအောင်လုပ်နေပြီတဲ့ဂရုထဲမှာဖေရီတူရှိနေဗျเนาะဒီနေ့ဖြစ်စဉ်လေးကိုဦးစင်းပြောပြမှာဖြစ်ပါလေဗျเนาะဒါကသူပြည်သူစစ်ကနေမှာသူတို့အားကိုးရတဲ့သူတို့ဒီတာဝန်ယူတာဝန်ခံမှုကောင်းတဲ့ပြည်သူစစ်တွေကိုဒါစာပို့တော့ဂရုထဲကနေပို့လိုက်တယ်ထင်တယ်ဗျเนาะအဘာတဲ့ဒီနေ့တော့လက်တွေပဲတဲ့တန်တော့မှာပိတ်ဆို့ရှိလို့ตั้วပြီးတော့ကံကောက်ကတပ်ဖွဲ့ဝင်တွေကိုတွားပြန်လိုက်ပို့ပြီးအပြန်အမတ်ရှစ်ကဒူရဲအုပ်အမတ်ရှစ်ဆိုချိုင်းတာတန်းနဲ့မှာဗျသူအမတ်ရှစ်ဆိုတော့နာမည်ကြီးပါလေပြည်တန်တာကောင်မှလွတ်မပေးဘူးเนาะအဲ့ရဒူရဲအုပ်တွေနေရင်းတော့မများကနော်ရှေ့တန်းမှာမတော့ရတာဘူးဗျာเนาะတယောက်မိလို့ရှင်ငါတိတ်တော့အများကြီးတောင်းလာဒါအမတ်ရှစ်ကအစိုးဆုံးပဲမန္တလေးတိုင်းထဲမှာเนาะချီချီအဲ့တော့အမတ်ရှစ်ကဒူရဲအုပ်မင်းကိုနဲ့အဖွဲ့က35လမ်း80ခွန်88ကြားမှာကာတာစစ်တဲ့ပြည်သူစစ်ကပါလို့ပြောတာကိုတောင်မှပြည်သူစစ်ကမကလို့ဘာကောင်ပဲဖြစ်ဖြစ်ကွာဆိုပြီးမှကျွန်တော်ကိုတနက်နဲ့ဝိုင်းချင်ပြီးလက်ထိတ်ခတ်တာခံလိုက်ရပါတယ်အဘာတဲ့အကျွန်တော်ကဦးစင်းရရှိတဲ့စာကိုဖတ်ပြရအောင်နော်ဦးစင်းရအိုင်ဒီယာဦးစင်းရဒီသူပြောတဲ့ဖြည့်ဆက်ပြတဲ့စကားတလုံးမပါဘူးကျွန်တော်ဝမ်းနေတယ်ဗျရဲ့တဲ့စိတ်လည်းမကောင်းဘူးကျွန်တော်ဘာအစ်မမလုပ်တယ်လို့ဘာမှမလည်းမလုပ်ဘူးပါဘူးတဲ့လက်နဲ့လဲမကင်ထားပါဘူးလေကားမှာအခုမှပိတ်ဆို့စစ်စေးကြီးကပြန်လာလို့ယူနီဖောင်းလေးချိတ်ထားတာကိုပြတာတောင်မှမရဘူးမကြည့်နိုင်ဘူးကွာမကြည့်တော့မရဘူးဘာကောင်းဖြစ်ဖြစ်ပြည်သူစစ်မကလို့ဘာကောင်းဖြစ်ဖြစ်ကွာတဲ့ဒူရဲဟုတ်ဒူရဲဟုတ်ကကားတကားကိုစောင့်ကန်ပြီးပိတ်တယ်ကျွန်တော်အခုချိန်ဘုဒ္ဓကိုတွားပြီးအားကိုးရမှလဲအဘာတဲ့အဘာကကျွန်တော်တို့ရှင်မှာရှိနေဒီလိုစော်ကားတာမျိုးမခံရနိုင်တယ်လို့စော်ကားတဲ့အကောင်တွေကိုလည်းရဲရဲဝံ့ဝံ့မာမာထန်ထန်ပြန်ပြောရဲတယ်အခုတော့ကျွန်တော်ပြန်ပြောခဲ့ရဟူပါရဲ့တဲ့ကျွန်တော်တို့ဘ ᱹ ဒုကိုအားကိုးရတော့မှာလေအခုတော့ဘ ᱹ ဒုမဖြောက်လို့မရမှာမဟုတ်ဘူးပေါ့ကတော့တေမသားလေးအမှန်တရားမပြောနိုင်တဲ့ခါမှသားလေးပေါ့ကတော့မပြောပဲနေမှာနော်အဲ့တော့ဒီလိုမင်းအကိုပြည်သူစင်မကလို့ဘာကောင်ဖြစ်ဖြစ်ကွာလက်ထိတ်ခတ်တယ်ကွာမင်းကြိုက်တဲ့ကောင်စီတိုင်ကွာဆိုတဲ့နော်ဒီလိုလက်ထိတ်တန်းခတ်လိုက်တာပေါ့ဗျာနော်အဲ့လိုပြောတဲ့ရဲဟူနော်ဦးစင်းတို့ထိရောက်စွာตาอี้อยู่ไปโหว่าที่หยอกซออี้อยู่ดาแท้เปียเนาะอีตะบ้าตะซาปิสุสิเมียอุเซนก็แลดีนี้ติเชียนซาบีตาจีตาวันไม่อยู่แย่တော့ပါဘူးဗျเนาะဘာလို့ဆိုဒီမန္တလေးပတ်တာဆာကိုပြိုခွဲအောင်လုပ်မဲ့ဖျဲဒီကြီးရှိနေပြီဆိုတာတေချွားကြီးမန္တလေးမှာကပတ်တာဆာတွေဟာခိုက်ရတိုက်ရကောင်းတယ်တေဒီရှင်ရှင်ဆိုတော့ရှင်ငါမှလဲမင်းနဲ့ရှင်လာခဲ့ဟဲ့ဟောပီဒီရဲ့ဟဲ့လာခဲ့မင်းအဲ့ဒီရှင်မျိုးတဲ့ဝင်လာခဲ့ဆိုတော့ခိုင်ကျက်ပတ်တာဆာတွေအများကြီးရှိတယ်အော်တိုက်ရခိုင်ရတယ်တဲခဲတော့မန္တလေးမြို့ကြီးဒီဘောင်ထီထီရောင်မွေရဲဘူးအဲ့တော့ဖရဲဒီဒီနဲ့ပေါင်းမယ်မင်းတို့ပြည်သူစစ်တွေကိုစိတ်ဓာတ်ကြောက်အောင်လို့ပြည်သူစစ်တွေကိုမခံနိုင်အောင်ပြောအဲ့ဒီကောင်တွေမခံနိုင်အောင်ပြောသူတို့လုပ်ပါများလို့ရှင်းတ်ထွက်သွားလိုက်မယ်အဲ့ဒါကြအေးစစ်စစ်ကွာမန္တလေးမြို့ကြီးကိုဟုတ်လားပထမဆုံးတော့တာဝန်ယူမှုတာဝန်ခံတဲ့သူတို့တိုင်တဲ့အဘကတော့နားပါတယ်ပေါ့နားတယ်ဆိုတော့ဒီပတ်သက်တာဝန်ယူမှုတာဝန်ကနားတာပေါ့ဗျာမနေ့ကျင်တော့ဒါ10ရက်နေမှာတော့ဟော6ရက်နေမှာတော့
ซื้อไว้สิเดะลูกอุเซนโนจ้าดิยาเดะมะเนี่ยญาละไอ้ดิโหละอุเซนมะเนี่ยญาต่ายมุเนี่ยอเปาะเดะเคถ้าเราปอกกูเราไปดูใช่ป่ะเนาะตุ้ยอ่ะปัตตะซะเนี่ยอะมาเยเนี่ยกิวไม่ใส่ไปพั้นขันท่าเลยใช่ป่ะเนาะอะเมียนแม้งูจุ้ยเนี่ยเนาะเยอ่ะพั้นไล่สิตะกะไหนจิ้นไล่เนี่ยทะเมงงัดไล่เนาะตุ้ปัตตะซะยัวเลยปิดุสิติตุอุตะซาวเลยนะเนาะตะเกยส่วนตุ้แลอะบ่ม้อมาเนี่ยสอบาบ่เปียวโลไม่เอาเนาะ ตัวเบาๆพาไปเจอได้ชัดเจนเลยจริงๆหมู่ก็แหละจำผัดเสร็จตะสิตุ้ยจั่วเลยอ่ะเนาะเนาะเนาะมีสิตุ้ยนี่จั่วเลยอ่ะสิตุ้ยจั่วเสร็จแล้วก็ชอบอ่ะอะคือตลอดคุณมานายงาอะคือเลชิผิดเนี่ยปฏิญาณอะอารมณ์อ่ะเราปิดดูดิสิตุ้ยจั่วโอเคทีนี้มาปะเนาะสกาลิตะคู่แท้ไปเจอนะบาเลยสรอะคือตลอดเมี้ยออนไลน์มาอะต้องเมี้ยในสกาตะคู่อารมณ์ตุ้ยจ๋าปะเนาะอะแล้วบาเลยสรสิตุ้ยจั่ว สิตุ้ยจั่วปีดูဆိုပြီးမှာသူတို့တုံးနေကြပါเนาะအဲ့တော့ဒါကတော်တော်လေးကိုဟိုသူတို့အန်ဒီရရှိတဲ့အနေထားဖြစ်ပါတယ်เนาะဘာအန်ဒီရရှိရလဲဆိုတော့ပီဒူတွေကိုဟာသူတို့တာဂက်ထားပြီးလုပ်မဲ့အခြေအနေမှာရှိပါတယ်เนาะအဲ့တော့အခုမနေ့ကလည်းဆိုလဲဒီလေးနဲ့ဘုံကျဲတဲ့ကိစ္စတွေဆိုတော့ဒါပီဒူတာဂက်ထားပြီးလုပ်တာပဲเนาะအဲ့တော့စစ်သွေးကြော MMDTRL တွေမဟုတ်တော့ဘယ်နဲ့အခုစစ်သွေးကြော့ပီဒူတွေဆိုပြီးမှာသူတို့ခေါင်းစဉ်ပြောင်းလိုက်ပါเนาะအဲ့တော့သူတို့လေးနဲ့ဘုံကျဲတဲ့ကိစ္စတွေမှာလဲစစ်သွေးကြော့လို့လုပ်တာပါဆိုတဲ့အနေထားလေးတွေ တော်တော်လေးကိုမြင်လာရတယ်ပေါ့နော်။နော်ဘယ်သူမှပြတ်မတင်နဲ့ခင်ဗျားတို့ကျွန်တော်ပြည်သူတွေကစစ်သွေးကြွပြည်သူတွေဖြစ်နေတယ်။အဲ့တော့ကျွန်တော်တို့အသိဉာဏ်နဲ့အများကြီးမြင့်တင်ဖို့လိုတယ်နော်။ဘယ်ဒီမိုကရေစီဘယ်ပါတီဘယ်သူဘယ်အုပ်ချုပ်ပါအဲ့ဒါလေးကိုကျွန်တော်အဓိကဒီနေ့ခြားပြီးပြောချင်တာပါ။ဟုတ်ပြီ။အဲ့တော့ဘယ်လိုဟောမလဲစစ်တောင်မတက်ရသေးဘူး။ပြေးဖို့ချောင်းနေတဲ
ဥဆောင်နေတော့ဟုတ်ပြန်မှပြန်ပြီအရာရှိအရာကံဘုံမူပြပါနော်ခင်ဗျားတို့မှတတ်တည်မရှိပြဘူးဖြစ်ဆိုရင်ဥမင်းအွန်လိုင်းကတတ်တည်ရှိပြတာဗျာဥမင်းအွန်လိုင်းရဲ့ဒုတိယအဆင့်နေဖြစ်တဲ့ဒါအဲဘိုလ်ချုပ်အဆင့်ဘိုလ်ချုပ်အဆင့်ပြီးဒုတိယဘိုလ်ချုပ်ကြီးများအဆင့်ဟာဒုတိယဘိုလ်ချုပ်ကြီးများအဆင့်ဘုံမူချုပ်များအဆင့်အာတော်လေးကိုရုပ်ပြတ်သွားတာပဲခံတိုက်တဲ့သူကခံတိုက်တဲ့လက်အောက်ငယ်သားကခံတိုက်အဲ့တော့တတ်တည်မရှိတဲ့သူတွေအလုံးဟာပြေးသွားတာဗျာနော်အဲ့ဘုံမူဘျူဟာမူဟာအဆနော်ဟို drone နေလက်နက်ကြီးတွေကိုကားနဲ့ပြန်တင်ပြီးတော့ထွက်ပြေးသွားတာအတိုက်ရကောင်တွေအရှိမဟတ်ကောကြီးကြံနေတယ်။ဒီအဲ့လိုမျိုးတွေတော့သူတို့ဖတ်ပြီးသွားတာတွေဖြစ်နေတယ်။အဲ့တော့တတိတွေတအားနေနေတယ်။အားလုံးကမဆိုလိုဘူးเนาะ။ဒါပေမဲ့ဒီလိုမျိုးတတိမဲ့စွာနဲ့ဖတ်ပြီးနေတဲ့ပုံမှုတွေရှိတယ်เนาะ။အရာရှိမင်းများရှိတယ်ဆိုတော့သိစေချင်တယ်။ဘာကြောင့်ဖတ်ပြီးသွားရလဲဆိုတော့ကျွန်တော်တို့ဒါထပ်ဆက်လိုက်ပြီးဆွေးနွေးပါမယ်။ဘလို့ခေါ်မယ်ဆိုရင်ဒါတွေကမကြတင်မဲ့ကြရတဲ့စခန်းတွေဖြစ်တယ်။မပြည့်စုံလို့လူအင်အားနည်းလို့ကြာရတာမဟုတ်ပဲနဲ့တတိနည်းလို့ကြာရတာလေသွားတွေ့ရတယ်ဘသူရဲ့တတိနည်းမှုလဲဆိုရှင်စီမံကုတ်ကဲသူဗျူဟာမူရဲ့ညံ့ဖျင်းမှုကြောင့်ဗျူဟာမူကစစ်မဖြစ်တဲ့ကြည်စံပေါက်တန်ကြရထွက်ပြေးကိုချောင်းတယ်အဲ့လိုဗျူဟာမူမျိုးတွေပါတဲ့အတွက်ကြောင့်မလို့စခန်းကြာတာဖြစ်တယ်ဆိုတော့ကျွန်တော်တို့အဲကြာတိနေရတယ်ကဲနော်တော့အဘဘောကိုပြန်မှလာပါနော်အဘနည်းနည်းဒီမြို့လေးမြို့သုံးမြို့လောက်သွားပြရတယ်တော်တော်လေးကိုအားရှိနေကြပါနော်အဲ့တော့ဘာပဲပြောအောက်မှာတော့တကယ်လက်တွေ့မှာတော့တို့ပြည်ပြည်မှာတော့လုံးဝထိုးစစ်တီဆင်ဖို့ကတော့တို့မလွယ်ဘူးပေါ့နော်အဲ့ဒီတို့လေချောင်းချောင်းပဲတို့နည်းနည်းခံတာနေတာပေါ့နော်ဒီလေနဲ့ပတ်သက်တဲ့ဟာတွေကိုလည်းဒီတော်လိုင်းဖွဲ့အစီဒီ AUG နဲ့တကွာတခြားတော်လိုင်းဖွဲ့တွေပါပေါ့နော်ဒီလေချောင်းနဲ့ပတ်သက်တဲ့အရာတွေကိုရှင်းနိုင်တဲ့တတိယအောက်ပွဲရတဲ့နေပါပဲနော ကဲနောက်ဆုံးမှာတော့ကျွန်တော်တို့ဒီရန်နိုင်မင်းစစ်စင်ရေးဆိုပြီးမှမအလာအဖွဲ့တဲ့လှုပ်ဆောင်နေတဲ့အပေါ်မှာဒီတုံးတက်ထားတဲ့ဆရာလူမြတ်ကျော်ရဲ့ဗီဒီယိုတစ်ချက်ကြည့်ကြအောင်နော်။အင်းဒီကိုပြင်းပြထန်ထန်ဒိုးစစ်ဆင်မှုတွေလုပ်မယ်ဆိုတဲ့သတင်းရှိနေပါတယ်။ကြီးကြီးလေးပူပေါင်းစစ်စင်ရေးအဓိကတော့လေဒက်နဲ့ကြီးတဲ့ပူပေါင်းစစ်စင်ရေးတို့ကျွန်တော်တို့သိရပါတယ်။ဒီကနေ့ဆိုရင်မန္တလေးကနေပြီးတော့ပြင်ဦးလွင်စီကိုအမြောက်ကားတွေတင့်ကားတွေတက်သွားပြီးတော့ပြင်းဦးလွင်မှာအသေးချအထိုင်ချခံစီကြီးနဲ့ပြင်းဦးလွင်ကနေဘယ်ကိုဆက်ထိုးလဲဆိုတဲ့ဗျူဟာသူတို့မှာရှိနေပါတယ်။ဆိုတော့နောက်တစ်ချက်သတိထားရမှာကညီလန်စနစ်တဲ့ဆိုးတဲ့အခြေအနေမျိုးကိုစစ်ကောင်စီကဖန်ပြီးပါတယ်။သူလက်လွတ်လိုက်ရတဲ့မြို့ရွာတွေကပြည်သူလူထုကိုရန်သူတပ်ဖွဲ့တတ်မှတ်ပြီးတော့ပုံကျဲမှုတွေမြို့ကိုဖျက်ဆီးပြချမှုမီးရှို့မှုတွေကိုဒီထက်
မနေ့ရက်တနေ့ရက်ပူမူရုံလာတော့ဆောင်ရွက်လိမ့်မယ်လို့ယူဆလို့ရပါတယ်စကိုင်းကိုတော့သူ့ကိုတော်လန်တဲ့ကောင်တကောင်မအရှင်မထားဘူးဆိုပြီးလုပ်တဲ့အပြင်အဲ့တော်လန်သူတွေရှိနိုင်တဲ့နေရာတွေမှန်သမျှမီးရှို့ပြချတဲ့အပြင်အဲ့ဒီနေပြည်တော်မှာရှိတဲ့ပြည်လူပြည်သူလူလူပါမကြံရန်သူတပွဲဆက်ဆံပြီးတော့တတိုင်းလုံးညီလံမီးရှို့ဖျက်ဆီးခဲ့ကြတာကိုမှတ်မိလေဦးမယ်ထင်ပါတယ်ဗမာပြည်မှာစကိုင်းမကွေးအညာတော်လန်မှုဟာစစ်ကောင်စီအကြီးအကျယ်လျှော့ရစေခဲ့တာဒါကြောင့်မို့အမျိုးတကြီးနဲ့စကိုင်းမကွေးတကြောကပြည်သူလူလူတွေကိုရရက်ဆက်ဆက်ရုပ်ရုပ်မှမှညီလံမီးရှို့ပြီးကြံတူတပွဲဆက်ဆက်ခဲ့ပါအခုလည်းမနေ့ကဘုံကျဲတဲ့ဖြစ်စဉ်တွေဘုံစံကြောက်ရွံ့လေသွားရောက်ဘုံကျဲတဲ့နေရာတွေကိုကျွန်တော်စစ်စစ်လေ့လာကြည့်တဲ့အခါမှာနတ်ခမ်းတရားနယ်တွေထိန်းချုပ်ထားတဲ့မြို့လွတ်မြောက်သွားတဲ့မြို့ကရင်နီမင်းတက်ဆိုရင်တိုက်ပွဲမရှိဘဲနဲ့အချိန်မုံစေနေချီလာရောက်ပုံချေတာဒါကိုတွေ့ရပါတယ်။နောက်မကွေတိုင်းလက်ရက်မှကြီးွာဒီနေရာတွေတော်တော်များများဟာဖက်စစ်တက်လုံးဝအုတ်ချုပ်လို့မရနိုင်တဲ့နေရာတွေအဖြစ်ရောက်ရှိသွားတာတွေ့ရပါတယ်။အဲ့ဒီအတွက်ဖက်စစ်တက်ဟာသူ့အုတ်ချုပ်လို့ရရင်ရမရရင်အယက်သားပြည်သူပါမချမ်းတယောက်မချမ်းတတ်မယ်ဆိုတဲ့ရုံမာတဲ့စိတ်ကူးနဲ့စတဲ့ကြစီနေပါမနေ့ကတနေ့ကလှုပ်ခဲ့တယ်လို့အရှိမလွန်ခဲ့သောတနေ့ကနှစ်နှစ်ကလှုပ်ခဲ့ပါတယ်နောက်နေ့ဒီထက်ပိုဆိုးအောင်လှုပ်ပါလေအဲ့လိုလုပ်ရင်ငါတို့ကဘလို့လှုပ်ကြရမှာလဲလို့မေးစရာရှိပါတယ်တော်ရင်တက်တွေနေနေကလည်းစစ်ကောင်စီရဲ့လေကြောင်းကြံပတ်မှုကိုရတဲ့နီးတဲ့ခုကံပြက်ကတိုက်ခတ်နေလျက်ရှိပါတယ်2021မေလ3ရက်နေ့မှာဆိုရင်ကေရမိုးမောင်းမြို့နယ်အမိုင်တရီဖတ်တိုက်ခတ်ရေးရဟရင်တစီအမိုင်ဆက်ဒီလေးစီပေါင်း9000 8000လောက်ညီပါနဲ့ကြွက်ထွေပေါ်အစိမ့်ငွေပေါ်တာလူပေါ်ပေါင်900ဘုံဆိုတော့မရည်တွက်နိုင်တော့အောင်စစ်စစ်ညံ့ညံ့ချီ BNN တပ်တွေအမေရိကန်ကဘုံချဲတိုက်ခိုက်ခဲ့ပါတယ်။ဒါပေမဲ့ BNN တပ်တွေဟာဘီယက်ကောင်းတွေဟာဒီလိုရရဆက်ဆက်အကြမ်းဖက်ဘုံချဲမှုတွေကိုအန်တုပြီးတော့အမေရိကန်စစ်တပ်ကိုအနိုင်ရအောင်တိုက်ခိုက်လိုက်နိုင်ပါတယ်။ဒါဟာကျွန်တော်တို့စံနမူနာယူရမယ့်ကိစ္စဖြစ်ပါတယ်။အဲ့ဒီတော့အခုလွတ်မြောက်သွားတဲ့ပြည်သူလူထုတွေလွတ်မြောက်သွားတဲ့မြို့ကပြည်သူလူထုတွေကနံပါတ်1ပြောပြပါမယ်တော်လန်ရေးကာလပဲဆိုတာကိုမမေ့သွားပါဘူးဟုတ်တယ်အဲ့တော့တော်လန်ရေးတက်တွေနဲ့အတူတိုင်းသားဧရာဝတီနဲ့အတူဖက်စစ်တပ်လုံးဝမကြမဆုံးမကြဟိုအမြင့်ပြတ်မချေမုန်းနိုင်မချင်းတော်လန်ရေးလုတ်ကပါလုတ်ရမှာဖြစ်ပါတယ်လူလူကထောက်ပံ့ကူညီရမယ်တော်လင်းတက်တယ်နဲ့လူနဲ့တသားတည်းရှိရမယ်မြို့ကိုတော်လင်းမြို့ကြီးအဖြစ်ပြောင်းလဲပြီးတော့ဘုံခုချင်းတွေအုပ်အော်ဆွဲတဲ့လေချောင်းရံကာဝေးအုပ်အော်ဆွဲတံတွေနောက်တစ်ခုကမြို့ဆောင်တက်ပြီးမြို့လူလူကဖွဲ့တော်လင်းကာလတော်လင်းမြို့တစ်မြို့ဖြစ်တာနေထိုင်ဆောင်ရွက်တဲ့မှာကဲဒါတော့ဆရာလေးမြေကျော်ရဲ့အကြံပေးတဲ့စကားဖြစ်ပါတယ်နော်အဲ့တော့တော်လိုင်းမပြီးမချင်းဒီစစ်ကောင်စီရဲ့လေတက်ရှိတယ်ဥမဖြစ်တယ်တော့နော်ဒီလေတက်ကိုမရှင်းမနိုင်ချင်းကတော့ဘယ်တော့ပဲလွတ်မြောက်နေပြီဖြစ်တယ်ပြောနော်ဘုံနဲ့လာကျဲလိုက်ရင်တော့ဒါကတော့ခံနေရတာအားလုံးလည်းအသိပဲဖြစ်ပါတယ်နော်အဲ့တော့အားလုံးရဲ့စိတ်ထဲမှာအလတ်ထားပြီးမှာပါနော်ဒီတော်လိုင်းကမပြီးသေးဘူးဆိုတဲ့အနေထားလေးနဲ့ပါနော်လင်းသားတွေကိုလင်းအတန်လေးပါနော်ဒင်းလာပြီဆိုရင်တိရအောင်ပါနော်
မြန်မြန်တိရအောင်ပုံကိုလို့ရမယ်အချိန်ရအောင်ပေါ့နော်ဒီလိုမျိုးလုပ်တဲ့ need state တွေသူခုနပြောသလိုနဲ့ radar တွေဘယ်လိုမျိုးကြိုသိနိုင်မလဲဆိုတဲ့ဟာမျိုးတွေပေါ့နော်ဒါအပြင်တော်လိုင်းဘက်ကလည်းပေါ့နော်ဒီလေရင်နဲ့ပတ်သက်တဲ့ဒီလေရင်ခွင်းတွေလေရင်တွေကိုပေါ့နော်မြေပြင်မှာရထားတဲ့အချိန်မှာဘယ်လိုမျိုးဖြည့်ဆည်းတုတ်တင်ရမလဲဘယ်လိုမျိုးတားဆီးရမလဲဆိုတဲ့ဟာမျိုးတွေလည်းအမြန်ဆုံးရှင်းလင်းဖို့လိုတယ်ဆိုတော့ကိုသုံးသပ်ရနေပေါ့နော်ဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပြီးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေနော်